အားလုံးမင်္ဂလာပါတာတော့ပိုင်နေသူ page ကနေပြင်လဲကြိုဆိုလိုက်ပါရယ်ကျွန်တော်ဒီနေ့ကစာအုပ်လေးတွေနည်းနည်းလေးဖတ်ဖြစ်နေတယ်ကျွန်တော်ခုလက်ရှိဖတ်ဖြစ်နေတဲ့စာအုပ်ကကျွန်တော်တို့ဒီလက္ခဏာပညာရဲနဲ့ပတ်သက်ပြီးတော့မှဒီဆရာတကုံရဲ့စာအုပ်ရယ်ပြီးတော့ဆရာဥက္ခန့်ကျော်ဆိုပြီးတော့မှထုတ်ထားတဲ့စာအုပ်ရယ်ကျွန်တော်ဒီစာအုပ်လေးနှုတ်ကိုခုလက်ရှိ သ ాలి ဖတ်ဖြစ်နေရပါတော့ဆိုတော့ဒီတဲ့မှာပါရီအကြောင်းအလေးတွေကအယံလဲစိတ်ဝင်စားကြကောင်းသလိုမိဆွေတို့ကအယံကိုအချိုးရှိမဲ့အကြောင်းအလေးတွေပါတယ်ဆိုတော့ဒီနေ့ဒီလက္ခဏာပညာရဲနဲ့ပတ်သက်ပြီးတော့မှမိဆွေတို့သိထားသင့်တဲ့အကြောင်းအလေးတွေကိုကျွန်တော်နည်းနည်းလေးမြှောက်ပေးသွားကြင်တာဖြစ်ပါတယ်ဆိုတော့လက္ခဏာကိုအရင်ဆုံးကြည့်တဲ့အခါမှာလူတွေကဒီလက္ခဏာအရေးအကြောင်းလေးတွေကြည့်ဖို့အတွက်ကိုပဲပို့ပြီးတော့မှစိတ်ဝင်စားကြနေတာလက်ရဲ့အနေထားလက်ကကောင်းရင်မဆိုးရင်ပြီးတော့လက်ရဲ့အနေထားကအဲလက်တွေလက်လာတော့မဟုတ်လက်ကြီးကကြီးကြီးလားကကကြီးလားဒီလက်ချောင်းတွေပုံသဏ္ဍာန်က เอ่อต้นข่าวนี่ล่ะละชาวนี่เนี่ยตวยนี่ล่ะฐานริกาเลยอาเยจี้ได้อคันกันน่ะตี้อย่ามาป่าเลยไอ้ตัวจองที่ลักษณะปัญญาของเล่หล่าในญามาละชาวนี่เนี่ยปัญญาก็เลยเล่หล่าบ่โหลเลยเอ่อพี่รอดีคู่เยละบว้าเพียงตะคู่ลงเยปัญญาแยกก็เลยเล่หล่าบ่โหลเอนิดาဖြစ်ပါတယ်สรุปทีนี้กาที่ลักษณะริเจ้าบ่เปล่เเน่จนทีละเยปုံสันอเนทาริเจ้าจนเนเน่รีရှင်းป่ะสรุปหลูตะอยากมาลักษณะสรว่าใช่เลยสรละสรละดิมาโตๆปิว่ามาเนี่ยตวยเยปုံสันอเนทาอไลอ묘ซาริเหมยๆๆซาๆใช่เกป่ะสรอัจจา မြ ਾਬ ီခွဲမယ်ဆိုလို့ရှိရင်တဲ့လက္ခဏာကားတဲ့ဒီလက်ရဲ့ပုံသဏ္ဍာန်အနေထားကားတဲ့၃မျိုးပဲရှိတယ်တဲ့၃မျိုးကကျတော့ပထမအုံးဆုံးလက်ကကျတော့ကကလက်ကိုတွေ့တဲ့လက်လိုခေါ်တယ်ပေါ့နော်ဆိုတော့လက်လေးရဲ့သွွယ်သွွယ်လေးအဲ့လိုလေးပေါ့နော်ဆိုတော့ကိုယ့်ရဲ့လက်ကိုကိုယ်ပြန်ဆန်းစစ်ကြည့်ပေါ့ဆိုတော့ဗီယိုကြည့်နေတဲ့တစ်ဖက်လက်လေးကိုပြန်ကြည့်ကြည့်ပေါ့နော်လက်ကသွွယ်နေတဲ့လက်လားပေါ့နော်လက်သွွယ်တယ်ဆိုတာလက်လေးသွွယ်သွွယ်လေးလက်ချောင်းလေးဆိုသွွယ်လေးလေးအဲ့ဆိုတော့များသောအားဖြင့်မိန်းကလေးတွေပါများသောအားဖြင့်ပါတတ်တယ်တချို့ယောက်ျားလေးတွေလည်းအဲ့လိုမျိုးလက်သွွယ်တဲ့ဟာမျိုးလေးတွေရှိတယ်ဒါပေမဲ့နေရောနေတယ်ယောက်ျားလေးတွေလည်းပါတော့ပါ ยัดตัวอื่นก็แล้วทีนี้เล็ดตวยเล็ดนี่ก็เมนกรีนี่มาเนี่ยตัวอื่นปาลีปาราชินะดุริยะทุกคู่นี้เจอเล็ดก็ปกมันเล็ดเลยสรุปปกมันเล็ดสรุปก็แล้วช้องก็ยังอีเนี่ยไม่ญูยังอีเนี่ยไม่เตวปกมันเลาะไปเล็บวายีก็เลยยังอีเนี่ยไม่ญูยังอีเนี่ยไม่เตวปกมันเลาะไปนอกทุกก็แล้วกะเนเนเล็บปุ๊กหรือเค้านะปุ๊กสรุปเนเนเล็บวาก็เลยจี้ๆเล็ดช้องเนี่ยก็เลยจี้ๆตุบๆเอ้อไอ้พวกอสเล็บอสนี่เลยตุบๆเล็ดช้องเลยตุบๆ ແລະဘัวຫັ້ນເລີຍတົກໆອဲ့လိုမျိုးຈະເຈົ້າເນາະລະກະແນ່ນໆນີ້မກ້າວແນ່ລະເລີຍເຈົ້າເນາະບອກລຸຍຢາລະເນາະສະນັ້ນອັນນີ້ສາຕົງຫມູຄွဲແມ່ສະນັ້ນລະຕွယ်ແລະລະແຍປົກກະຕິລະແຍແນ່ນໆນີ້မກ້າວແນ່ລະແຍຕົງຫມູຄွဲລຸຍຢາສະນັ້ນອ້າຍຕົງຫມູໂກໄລປີມາລູໂຕອູ້ໂຕຢ່າງແຍປင်ກູອະຫນິຖາດີໃສ່ຫນີໃສ່ຖາດີຢ່າງແລ້ອະຍາຍປ່ຽນເລີຍສະນັ້ນເມສດີລະແກປ່ຽນຊັ້ນຊິດជីໄດ້ຄາມາ ဖန်လိရှင်လက်ဆိုတဲ့သဘောတရားကတီထွင်ဖန်လိရတဲ့သဘောတရားဆိုတော့ကိုယ်အနားကိုရောက်လာတဲ့လူကိုပြုပြင်ပေးရတယ်ပြောင်းလဲပေးရတယ်ကိုယ်အနားမှာရှိတဲ့လူကိုပုံဖော်ထုဆစ်ပြီးတော့မှအောင်မြင်အောင်တိုးတက်အောင်ပန်ဘိုးပေးရတဲ့လူတွေလူတတ်မှတ်ရတယ်ဆိုတော့ကိုကိုရံရဲ့လက်ကလက်တွေနေရဆုံးလို့ရှိရင်အဲ့ဒါပေးဆက်မှုသတတ်ဘဝဖြစ်တည်လာရတဲ့လို့တော့ပြောလို့ရတယ်။မြတ်သောအဖြစ်တော့မိန်းကလေးတွေမှာပါတတ်တယ်။နေနန်အဖြစ်ဆိုရင်တောက်ကြသတတ်မီတို့ဗုဒ္ဓဟူသတတ်မီတို့အင်္ကာသတတ်မီတို့ဇာတာရီသတတ်မီတို့ရဲ့လက်မှာမြတ်သောအဖြစ်ပါတတ်တယ်။အဲ့ဒါဆိုတော့ဒီကိုယ့်ရဲ့လက်တွေကတွေနေရဆုံးလို့ရှိရင် ကိုနာကိုရောက်လာရင်တူတော့တော်တော်လေးကိုကန်ကောင်းတယ်။ဘာကြောင့်လဲဆိုတော့အဲ့ဒီမိန်ကလေးကအဲ့ဒီကိုနာကိုရောက်လာရင်လူအပေါ်မှာအရမ်းကိုအနှိုးတာခံပြီးတော့မှပေးဆက်ပြီးတော့မှချဲ့ပြီးတော့အဲ့လို तू ဘာဖြည့်ချင်တယ် तू ဘာလုပ်ချင်တယ်အကုန်လိုက်ပြီးတော့မှဖြီးသီးပေးနေရလူဖြစ်တတ်တယ်။အိမ်ကအမေတွေကိုသွေးကြည့်အိမ်ကအမေကို့အမေကိုကြည့်ကြည့်ကို့အမေရဲ့လက်ကအဲ့လိုသွေးနေရဆိုလို့ရှင်သေးကြတယ်အမေကအဲ့အဲ့အိမ်တော်ကြီးမှာ တော်တော်လေးကိုဘယ်လိုပြမလဲအနုနာခံခဲ့ရတဲ့ကိစ္စတွေအနစ်နာခံခဲ့ရတဲ့ကိစ္စတွေတသမိတွေအပေါ်မှာအရင်အနစ်နာဆုံရှုံခံပေးခဲ့တဲ့ကိစ္စတွေတော်တော်လေးများတယ်အဲ့ဒါကအနုပညာလက်လုပ်ခေါ်တာအနုပညာလက်ရဲ့သဘောတရားတီထွင်ဖန်တီးရတာဖြစ်တဲ့အတွက်ကြောင့်များသောအားဖြင့်ဒီဇိုင်နာတွေပါတယ်တို့ဖြစ်တတ်တယ်အထည်ဝတ်စားတွေချုပ်တာတို့ဒီဇိုင်နာတို့ပြီးလို့ရှိရင်လက်နဲ့ပသက်တဲ့ဟာမျိုးဆိုတော့များသောအားဖြင့်ကွန်ပျူတာနဲ့ပသက်တာတွေလို့နှိပ်တာမျိုးတွေလည်းပါတယ်လေအဲ့လိုမျိုးတွေလည်းဖြစ်တတ်တယ်ဗျာစည်ရင်းစရာနဲ့ဆက်ဆက်တာမျိုးတွေလည်းဖြစ်တတ်တယ်များသောအားဖြင့်ကတော့အနုပညာနဲ့ပသက်တာတွေဆိုတော့အလှအပနဲ့ဆက်ဆက်တာတို့ဘာသာစကားနဲ့ပသက်တာတို့အဲ့လို အာမျိုးတွေပို့ပြီးတော့မှာစိတ်ဝင်စားတယ်အဒုတိယလက်ကကျတော့သူပုံမှန်လက်ပုံမှန်လက်ကကျတော့လက်ကလက်ကပုံမှန်ပဲဒါကျွန်တော့်လက်ဆိုလို့ရှိရင်ကြည့်လိုက်မြင်ဆိုတော့ပုံမှန်လက်လို့ပဲပြောရမှာပုံမှန်လက်ဆိုတာတော့ဒါပုံမှန်အနေထားအတိုင်းဒါတခုပဲရှိတာဟိုနက်ခတ်မှာဆိုလို့ရှိရင်သုံးမျိုးရှိပြီလူနက်ခတ်နက်နက်ခတ်ဘလူးနက်ခတ်ရှိတဲ့လူမျိုးပဲအလက်မှာဆိုလို့ရှိရင်အဲ့လိုပဲလူလူလက်ဒါဘလူးလက်နက်လက်စသဖြင့်အဲ့လိုပုံစံမျိုးခွဲတာဗောနော်ဆိုတော့ဒီပုံမှန်လက်ဘွားရှိတဲ့လူတွေကတော့ဒါအလဲလက်တန်းသားတာမန်ဒါလူနက်ခတ်ရဲ့သဘောတရားအတိုင်းလက်လို့ကျွန်တော်သတ်မှတ်ရာဖြစ်တယ်ဆိုတော့ ကိ S <S ုယ့်ရဲ့လက္ခဏာပုံမှန်လေးပဲရှိတယ်ပုံမှန်ပဲကိုယ့်ရဲ့လက်ကအရင်လည်းမကြည့်ဘူးရရင်လည်းမတော့ဘူးပုံမှန်အနေထားပဲရှိရယ်ဆိုလို့ရှိရင်တော့အဲ့ဒီလူကဟာကွက်ကြီးဖြစ်နေတတ်တယ်ဟာကွက်ကြီးဖြစ်နေလေဆိုတာဘယ်လိုမျိုးလဲဆိုတော့ကိုကိုယ်ရံကကိစ္စတစ်ခုခုလုပ်မယ်တော့မဟုတ်တန်ငွေချင်းနေနဲ့ကိစ္စတစ်ခုတိုင်မိမယ်ဆိုရင်ကိုကိုယ်ရံကဘေးကိုရောက်နေတဲ့သဘောတရားပေါ့မိသားစုရယ်မှာဆိုလည်းလည်းအပယ်ကံလေးဖြစ်နေတဲ့သဘောတရားတွေမတော်ရယ်မိသားစုရယ်အကုန်လုံး wife frame မှာစကားပြောနေမယ်ဆိုကိုကိုယ်ရံကနည်းနည်းလေးကြောင်ပြောင်နေတတ်တယ်အဲ့တန်ငွေချင်းနေ wife frame မှာစကားပြောနေရယ်ဆိုလို့ရှိရင် တခြားသူတွေရတာသူ့အဖွဲ့တွေကသူ့အုပ်စုကြကြီးမှာသကားရိုက်ပြပြောတာကိုကိုရဲတယောက်ထဲနည်းနည်းလေးဘက်ပဲ့နေတဲ့ပုံစံကြီးဖြစ်နေတတ်တယ်ဗောနော်အဲ့လိုမျိုးနည်းနည်းလေးအားရရမှဟိုနည်းနည်းလေးငိမ့်ကြနေတဲ့ပုံစံလေးမျိုးရှိနေတတ်တယ်အဲ့ဒါကတော့ဒါတာမန်လိုက်လက်ပိုင်ရှင်တွေလို့ပြောရတယ်ဗောနော်တာမန်လိုက်ပိုင်ရှင်တွေကတော့များသောအားဖြင့်စနေသားသမီးတို့တနင်္ဂနွေသားသမီးတို့တနင်္လာသားသမီးတို့အင်္ဂါသားသမီးတို့မှများသောအားဖြင့်ပါဠိပါထာရှိတယ်ဆိုတော့ကိုယ့်ရဲ့လက်ကိုပြန်ဆန်းစစ်ရတယ်နောက်တစ်ခုကကျတော့လက်ကလက်လက်နည်းနည်းကြီးတာဗောနော်ဆိုတော့သူကဘလူးလက်လိုတဲ့ခေါ်မှလာပဲเนาะအဲ့လိုလက်ကနည်းနည်းလက်ဘွားလေတုတ်တုတ် ແລະກະလေတົກໆອဲ့လိုမျိုးຈະລຸຊາຍດູປຽວວ່າຈະຜິດວ່າລຸຊາຍຢູ່ဆိုတော့ກະອີ່ຕິອີ່ມາຈະລຸຊາຍຢູ່ဆိုတော့ຊິດີແມ່ວ່າຫນຶ່ງຫນາຍຜີຊິຫນາມືອາພຽງໂກເຊັກຂັນຈາກກູເລປູອູດາໄປດີຫມໍຫມໍຂັນຈະປົກກະຕິມືຍັນບໍ່ທະຄຸຜິດຈະລຸຊາຍຢູ່ໂກກໍຫນວ່າໄລ່ມາຈະລູມືດີວ່າ အဲ့လိုမျိုးဘလူးလက်ပေါ့နော်။နည်းနည်းအဲ့လိုလက်ကြီးကြီးတုတ်တုတ်တွေကိုအများတော်အဖြစ်ပိုင်းဆိုင်ထားတတ်တယ်။အဲ့သူကဟိုအမုံးခံရတဲ့သဘောတရားပေါ့နော်။အမုံးခံပြီးတော့မှပြပြပြီးတယ်။အမုံးခံပြီးမှတုံတင်ပြီးတယ်။အမုံးခံပြီးတော့မှဆုံးမပြီးတယ်။ဆိုတော့အများမြင်မှာတော့ကိုကလူချမ်းကြီးပေါ့။ဒါမှမယ့်စိတ်ထားကတော့နှုတယ်။အဲဒါလိုသဘောတရားပေါ့နော်။ဆိုတော့ဒါကလက်ရဲ့သဘောတရားတွေဒီလက်ရဲ့အသွင်ပြေဟန်ပန်ရဲ့သဘောတရားလေးတွေကို မိတ်ဆွေနားလဲအောင်ကျွန်တော်နေနေရှင်းပြပေးရဖြစ်ပါတယ်။ဆိုတော့ဒီစာအုပ်တွေကမိတ်ဆွေဝေဖတ်ခြင်းလဲဆိုလဲရတယ်။တော်တော်လေးကိုကောင်းတဲ့စာအုပ်တွေဖြစ်တယ်။စာအုပ်တွေလည်းမိတ်ဆွေကိုညွှန်ပြခြင်းပါတယ်။ဒီတဲမှာဆိုရင်ဒီလက္ခဏာတွေရဲ့ဂျိုးကိုအနေထားအသွာလာပြီးအုံပါတယ်။ဘယ်တော့ဒါအဲ့တော့လက္ခဏာပညာကြီးလှုပ်ဝက်ချက်များဆိုပြီးတော့မှဒါဆရာတကုံကထုတ်ထားတဲ့စာအုပ်ပေါ့နော်။စာအုပ်ကြော်ညာပေးတာတော့မဟုတ်ဘူးတော့ဒါမိတ်ဆွေကိုညွှန်ပြပေးရပါခင်ဗျာ။စာအုပ်တွေပေါ့နော်။ဒါကလည်းဒါကဆရာဥခန့်ကျော်ပါရာဂူမြောက်လက္ခဏာဖတ်ကြားခြင်းနှင့်အတတ်ပညာအဲ့။ဒါ ซาซาวกะเลดอ่ะตลอดๆนี่ก็เอามาตลอดๆนี่แล้วส่งใหเน่นะครับเนี่ยถ้ามาป่าได้ดีปုံสันเล็กๆนะเอาเน่เนี่ยตูปะได้ดีถ้ามาป่าได้ดีลักษณะปုံสันเล็กๆนี่รู้ภีญที่มาตู้เนี่ยที่แลับหุยอนีทาเนี่ยซะป่าได้ด้วยล่ะแลับหุยอนีทานี่ซะอย่างนั้นเสิทธิ์ม่วนซะแล้วก็เอา พี่ جماعه ละเทออนีทาลักษณะจี้อยู่นี่มะละเทอนี่บ่จี้อ่ะละเทอตูนี่ล่ะละเทอบลูชินนี่สิแหละဓာรี่โหบ่เล่ล่าอ่ะสรอกลักษณะลูกပြောมาဆိုရင်ละมาရှိတယ်เยี่ยวเจ้านี่จี้อ่ะမဟုတ်ละရေပုံမှန်ตื่นပြင်ละเทออณีทาละเทอအပေါ်မှာပါလည်တယ်ဒီအยี군လေးကဘယ်လောက် ठी လွမ်းမှုမှုရှိမလဲละชောင်းရေဒီအစ်စ်တစ်စ်စ်ကဘယ်လောက် ठी အณีทาရှိမလဲละတစ်စ်စ်နဲ့တစ်စ်စ်နဲ့အကွာဝေးရင်းတူရေလာဓာรี่ဘုံမှာလည်းအကုံပေါင်းပြောမှာမှတ်သားပြီးတော့မှာတိတ်ချာလीลักษณะဆိုတော့တွေ့ချက်อ่ะสรอกลักษณะတွေ့တယ်ဆိုရင် အဲတေချာလေးလိလာနေတယ်တေချာလေးကြည့်နေတယ်ပေါ့ဥမာရီလည်းဆိုဗျာဥမာလက်သေးရပုပုတိုတိုလေးဆိုအဲတေချာလေးကိုယ့်ရဲ့စိတ်ကနေနဲ့လေးစိတ်မရှိကြဘူးဗျာအဲအဲ့လိုပုံစံမျိုးလေးပေါ့နော်အဲ့လိုလေးတွေကျွန်တော်တို့ကခွဲကြလို့ရတယ်အဲ့လိုမျိုးပေါ့နော်ဆိုတော့ဒါလေးကမိတ်ဆွေနားလေးအောင်ရှင်းပြပေးရပါပါကျွန်တော်အားလုံးအခြေစွတ်တင်ပါတယ်